ကျွန်တော်တွေခံသွားခဲ့တဲ့ report ကိုကျွန်တော်ပေးမှာဖြစ်ပါတယ်။ကျွန်တော်တွေဒီကနေတနင်္ဂနွေနေ့ကျွန်တော်တို့ထွက်တယ်။ပြီးတော့ပြန်လာတာကတော့တောက်ချာနေ့မနက်ဖြစ်ပါတယ်ပေါ့နော်။ဒီကနေ့လည်းတနင်္ဂနွေနေ့မှာလည်းကားတွေ6စီးလောက်နေပေါ့နော်ထွက်ရပြီးတော့တောက်ချာနေ့မှာလည်းအဲ့လိုပဲကျွန်တော်ပြန်လာကြတာဖြစ်ပါတယ်။ပြီးရင်ခံတောက်ချောက်တစ်ခုလုံးမှာဆိုလို့ရှိရင်လည်းကျွန်တော်တွေသူတို့အချိန်ရှိတဲ့အတိုင်းပေါ့နော်ကျွန်တော်တွေအကုန်လုံးပါဝင်နေပြီးတော့ကျွန်တော်တွေအကုန်လုံးပျော်ကြတာဖြစ်ပါတယ်ပြီးရင်တခုပြောပြချင်တာကတော့ခံ report ဖြစ်တဲ့အတိုင်းပဲကျွန်တော်တို့ဒီနှစ်သွားတဲ့အထဲမှာဘယ်သူမှပေါ့နော်သူတို့တွေဆိုးဆိုးရွားရွားကြီးအနာတရဖြစ်တာမရှိဘူးပြီးတော့နည်းနည်းသူတို့ကစားတဲ့အတွက်ကြောင့်ပေါ့နော်ကစားတဲ့ချော်လေးတဲ့အတွက်ကြောင့်တို့ပုံပဲ့တာတွေတော့ရှိတယ်ဒါပေမဲ့ဘုရားယေရှုတော်ကြောင့်ဘသူမှပေါ့နော်ဆိုးဆိုးရွားကြီးဖြစ်တယ်ဆိုတော့မတွေ့ရပါဘူးကိုပူတဲ့လူလည်းမရှိဘူးအကုန်လုံးအားနေတဲ့လူလည်းမရှိဘူးဘလို့တို့ကစားချင်မှာဆိုလို့ရှိရင်လည်းအကုန်လုံးကစားကြတယ်ပြီးတော့အချင်းဆိုလို့ရှိရင်လည်းတို့ကောင်းကောင်းအိတ်ကြရဆိုတော့ပြောပြချင်တယ်ဒါပေမဲ့7နိုင်အေးရမယ်လို့ပြောပေးမယ်သူတို့7နိုင်7နိုင်ခွဲလောက်တော့မအိတ်နိုင်ကြသေးဘူးပေါ့เนาะပြီးရင် worship မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီပထမ2ရက်မှာတော့ဆိုလို့ရှိရင်တော့ခုနကကလေးပြောတဲ့အတိုင်းပဲတချို့သချင်းတွေဆိုရင်ကျွန်တော်လုံးဝမသိသေးတဲ့သချင်းတွေရှိတယ်အဲ့အတွက်ကြောင့်သူတို့ဒီပထမ2ရက်လောက်ဆိုလို့ရှိရင်သူတို့ဒီတည်ယူတော့မရှိသေးတယ်ပေါ့เนาะဒါမှမဟုတ်နောက်ဆုံး2ရက်လဲကြာရောသူတို့အကုန်လုံးနဲ့ရှေ့ထွက်ပြီးတော့ချိန်မှန်းကြတယ်ကိုကိုကကြာတယ်ဆိုတော့ကိုမြင်သေးရတယ်ပြီးတော့သူတို့ဒီဂိမ်းကစားကြသမျှဟာဒီအကုန်လုံးမှာဆိုလို့ရှိရင်လဲခေါင်းဆောင်တွေက staff တွေကပြီးတော့တဲ့အခါမှာဒီဂိမ်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဘောလုံးကန်နေပဲဖြစ်ဖြစ်ခုနကကာပေါ်ကစားတာပဲဖြစ်ဖြစ်ဘယ်ဂိမ်းပဲကစားကစားသူတို့တွေကဒီ gospel ဆိုပြီးတော့ပေါ့နော် gospel ဖက်ကိုပဲအမြဲတမ်းပြန်ပြီးတော့သွားတဲ့အခါမှာသူတို့ဒီ staff တွေပြောတဲ့ဥစ္စာတွေကိုနားထောင်နေဆိုတော့ကိုလည်းကျွန်တော်သူတို့နဲ့ small group လုပ်တဲ့အချိန်မှာပေါ့နော်ကောင်းကောင်းသိရတာဖြစ်တယ်small group အနေနဲ့ကတော့ကျွန်တော်တို့ church school group အနေနဲ့ကတော့ကျွန်တော်တို့ဘယ်လိုလုပ်လဲဆိုလို့ရှိရင်ပထမတစ်ရက်နဲ့ခွဲတစ်ရက်ခွဲလောက်တုန်းကဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအဖွဲ့အကြီးလိုက်နဲ့ကျွန်တော်တို့ဆွေးနွေးတာဖြစ်တယ်ဒါပေမဲ့အဲ့ဒီတုန်းကကြတော့ဘလိုဖြစ်လဲဆိုတော့တို့ရဲ့ယောက်ျားလေးမိန်းကလေးအကုန်လုံးပွဲတွဲတဲ့အခါကျတော့စကားမပြောချင်တဲ့လူတွေရှက်တဲ့လူတွေများတယ်ဒါပေမဲ့အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ယောက်ျားလေးတက်တက်မိန်းကလေးတီးတက်ဆိုပြီးတော့ကျွန်တော်တို့ခွဲလိုက်ပြီးတော့ဒီနေ့ဘာတင်တယ်လဲဘာခွန်အားရတယ်လဲမနက် worship ပြီးတဲ့အခါကျလို့ရှိရင်လည်းဘာတွေခွန်အားရတယ်ဆိုတော့ကိုမိတယ်အကုန်လုံးဖြေနိုင်တယ်ပြီးရင် circus A B C adventure 1 adventure 2ပေါ့နော်ဒီရတဲ့အကုန်လုံးသူတို့တော်ရတယ်ပြီးရင်အဲ့ဒီရတဲ့အကုန်လုံးကိုလည်းညမှာပေါ့နော်ဒီကျွန်တော်တို့ညအစီဝေးပြီးတဲ့အခါမှာပြန်ပြီးတော့မိတ်ကြည့်တဲ့အခါကျတော့လည်းသူတို့အကုန်လုံးဖြေနိုင်တယ်ဆိုတော့ကိုကျွန်တော်ဒီတစ်ခေါက်ခက်မှာမြင်တွေ့ရတာဖြစ်တယ်အဲ့တော့ကျောင်းကျောင်းနေနေပြောပြချင်တာကခက်မှာကပထမနှစ်ရက်လောက်တုန်းကဆိုလို့ရှိရင်ကျွန်တော်တို့ယောဟန်ကိုကျွန်တော်အဓိကထားပြီးတော့ကျွန်တော်လေ့လာသွားတာဖြစ်တယ်အဲ့ဒီခက်မှာသင်တန်းပို့ချပေးတဲ့ဆရာကသူကပါစတာမဟုတ်ဘူးဒါပေမဲ့သူကသင်ကြားပေးတဲ့ဆရာဖြစ်တယ်ပြီးလို့ရှိရင်သူကအကြောင်းတစ်ခုမှလည်းဒီပုံမောခတယောက်ဖြစ်ပြီးတော့သူကိုယ်တိုင်ကလည်းဒေါက်တာဖွဲ့ရထားတဲ့လူဖြစ်တယ်အဲ့အတွက်ကြောင့်သူ့အနေနဲ့ဒီယောဟန်ကို9ရက်အတွင်းမှာ9ခုခွဲပြီးတော့ပေါ့နော်ရှင်းပြပေးထားတဲ့ဥစ္စာကအရန်မဲကလေးတွေပဲမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့အတွက်ပါပေါ့နော်စကားဖျားရဲ့စကားပြောချင်းများကြီးကြားရဲဆိုတာကိုပြောပြချင်တယ်ပြီးတော့အပြစ်သားတွေဖြစ်တဲ့အကြောင်းပြီးရင်ယောဟန်ရဲ့ရေးသားချက်ကဘယ်လိုမျိုးကြောင့်မြောက်ကြောင်းပေါ့နော်ပြီးရင်ဒီယောဟန်ကိုဖတ်တဲ့အခါမှာကဘာဦးကျမ်းနဲ့ဘယ်လိုမျိုးရှင်သွဲပြီးတော့နားလည်နိုင်ကြောင်းပြီးလို့ရှိရင်ဘလောက်ပဲကိုယ်မှာအပြစ်ရှိဖျားကချစ်တယ်ပြီးတော့သူရဲ့ကဲတင်ချင်းအကြောင်းကဲတင်ချင်းအကြောင်းကိုပြောပြတယ်ပြီးတော့နောက်ဆုံးနေ့မှာဆိုလို့ရှိရင်လေသူ့အနောက်လိုက်ဖို့ပေါ့နော်ဘုရားက
Kritoga follow me so we are pure a yaboma, number light puyan to any a yarigo, a diga, pildora, hit the low. Teyama solution, a generally a kuyahara, a queen yego, or no, ni nine po, so re a yari, a bilushin, the machine, a queen yego, generally ga, lulusabe, matong po, matong me po, or no, two nation dadwari ga, a yambe, kuayas yane. ตรงนี้ทับพี่รอบเนาะอมีเนี่ยเลยรีมายด์ลงนี่เสียผิดเลยสรุปกูจนเนาะนี่เนี่ยทับพี่รอบเปรียบเช่นเนี่ยจนเนาะจนเนี่ยเลยดีสัญญาแคลาสกูตาวันอยู่ในเรื่องตัวเจ้าคือสมาร์คแคมป์มาติงแค่เลยอายาลีเย่บีเอ็มตัวน้องแท้ลูกสองชิ้นเนี่ยอายาลีกูเลยจนเนาะนี่เนี่ยมีอาจีข้อสงสัยมาผิดเลยสรุปกูเลยเปรียบเช่นเนี่ยตัวเจ้าดีนี่เย่ จังหวะเชสกูยูแคมการ์ดคัมเบอร์พอการ์ดที่รู้ที่เราไปพิมพ์มาเราไปพิมพ์มาเราเห็นเนี่ยเราไปพิมพ์มาเราเห็นเนี่ยนอกนี้ดีเลยที่เราไปบอกเนาะคลีเนี่ยตัวกองทุนตัวไหนพี่รอรีพอร์ตเลยกองทุนชิ้นไหนเพื่อนตัวเราไม่เอาเล่นมาเลยมีเอ็มตะคู ชีตีราอากาศจะบีบีสุดเลยใช่ไหมนะครับอาศัยพักกูเดี๋ยวตัวจ่าเราเนาะยามมาสระนายกาคาฟิวพีเดตามเมื่อตุลีกาสติควีสันนิควีเราที่ไม่เอ็นจ่าเดี๋ยวบูตาเบเมยามมากาคาฟิวพีบีสุดเลยข้าจารมีไปเดตามเมื่อตุลีมีไปเทมาเบบอกเนาะสกับพี่จ่าเนี่ย เอ็บตัวจ่าอะไรเช่นเดียวกันแต่มาอย่างก็เราลงว่าตัวเราไม่ไหนบูแต่เมื่อตัวเดียร์มาตัวเราแอคทิวิตี้เรียกมาเรียกตัวเจ้าตัวเราที่ตัญญาเราไม่ไหนบูเนาะแต่เมื่อเอ็บตัวจ่าเรียกพี่เราที่อยากก็จะมาตะคุบเช่นเดียวกันตีเรียกตามเมื่อคลีสุดเลยตามเมื่อบ่เนาะตัวเราจันโรยูออเรียนเทชันลูกทารีตามเมื่อเราจะเห็นมาพี่เราตะคุกก็ แต่เกลือพี่นายรู้สิ่งนี้ตัวเราดีอ่ายี่กูไว้สมบ่เนาะตะคุนี่เนี่ยอ่ายูลาพูสูบเราพี่เราเอาสามมาการ์ดเนี่ยอ่านเชื่อชีเดสเราโก้พี่เราเชื่อมาเลยว่าจะเอาเนื้อสูบเราตัวเราเองอยู่เดชุดเดพี่เรายี่กูเร่กูเร่เอาไว้กูเปลี่ยนแล้วเนี่ยนอกจากจะเราเราจะตัดเทวีพี่เราอะไรเส้นเนี่ยไปยี่กูแกนเปลี่ยนพี่เราเส้นเนี่ยขาจะเราเราส่งบาปเชื่อเลยสูบเราสิ่ง ตัวเองยี่เล่ปงปงนี่ปงเรื่อยสิเลยท่านท่านเนี่ยเรามาเลยแจ้งแค่เลยสุริโอสาวก็เนาะตัวยาอะไรเพื่อจะเอ้ยตัวเจ้าน้องเนี่ยจะมาสุริสิ่งตัวเราตีนี่วันเดียวสาวกูตัวเราเวทาร์เลยเวปีดาอัตโนมัติเนาะเทปีรอยี่กูกันตัวมาสุริสิ่งยี่กูแม่เวสงเนี่ยบ่เนาะตัวแม่ปีนเปลี่ยนลามแม่เราจะแต่ยาตัวเวสงเวเชียงอาเชียงตัวเรา ผู้พิจารณาแมเนจเราตั้งในเมื่อสุราโกจันโรมีอะไรเนี่ยเกมกระจายเลยจันโรรีเอสพีเอ็มซีจันโรอาชีพเนี่ยบ่เนาะเกมกระจายเลยอาชีพนี้สิเลยซาร์กิสมาเกมกระจายเลยอาชีพนี้สิเลยตะคุบพี่พี่แม่สุริเชฟุตบอลตัวเราบอลงแกเนี่ยอาชีพมาตัวเราเนี่ยบาจงตัวเลยสุริเชนี่ตัวเราเนี่ยแกย่าเลยอภัยกับ ดูกองตัวจีจ้าเลยดูกองตัวจีจ้าเลยไอ้ตัวเจ้าตัวเราเลยบอลงแกเนี่ยขาจะที่ขาจ้าเลยไต่มีจ้าเลยพี่เราเอามาบอกเนาะอนาคตเนี่ยเนี่ยเราเช็ดแต่ทำไม่คุณน่าพี่เราตัวเราอาศัยอยู่ที่เช็ดตามเราพบอ่าไอ้ตัวเจ้าน้าพี่เราตีตัวเราตัวเราจงเนี่ยอย่าบอกมาเลยสตาร์ทที่กับบอกเนาะตัวเราเนี่ย ถ้าก็เก่งก็จะเรียนฟุตบอลพี่จะจะจังบ่เนาะตัวนี้เนี่ยมีอะไรเราเทคโนโลยีอยู่ด้านเมื่อตัวนี้พี่จะเอียบออกมาเลยตัวนี้กูต้องเงี้ยเช่นเช่นบ่เนาะน่าเลยเปียเมย์สูบีรอจอร์เรียบออกมาตัวนี้แล้วแค่เนี่ยสุดเอียบกูเลยที่ยาตัวนี้แต่เมื่อตัวช่วยจาระเนี่ยตัวเราภาษาการ์ดบ่เนาะมาเก้าเนี่ยยาเลยช่วยมีอะไรพี่ชี้เลยนะพี่รออันนี้เอาสารีตัวเลยที่แคมป์กับสตาร์ฟเลยก็ เดี๋ยวนี้เดี๋ยวน้าเลยพูดเดี๋ยวนี้จะประสบชีพพูดอยู่ด้วยเช่นแค่รู้เรื่องมาบ่เนาะที่มาเข้าในสกายมันเปลี่ยวอย่างผู้สูบีรอปาร์เรสโซเรียอะไรปาร์เรสตัวเจ้าแต่เกลือตัวรีอารมณ์แทบปีรอเปลี่ยวอะไรไปชี้แค่เรื่องโซเรียเช่นนี้ตัวนี้เนี่ยตัวเย่กองส่งนิวบ่เนาะ report เตรียมเมลูเปลี่ยวอะไรอย่างกูจันโรรียาอะไรพี่เด้แต่ไม่อะไรพี่ปีเร่เราไปบ่เนาะจันโรรี meeting ขอเร่
ပြီးတော့ကျွန်တော်တို့ရဲ့နှုတ်တွေကိုဆောင်းရှောက်ရမယ်တတိထားမယ်ကျွန်တော်တို့စကားပြောတာတွေပေါ့နော်ကောင်းတဲ့စကားတွေမပြောဘူးလို့ပြောတဲ့အခါကျတော့ဒီကြံခဲနောက်ထပ်နောက်ဆုံးကြံတဲ့နေ့ရက်မှာဆိုလို့ရှိရင်ပေါ့နော်အဲဒါအဲ့ဒီမှာဆိုလို့ရှိရင်တော့ဆာရွက်ပေါ်မှာဆိုင်းထိုးတာကတော့ကျွန်တော်တို့နှစ်ယောက်ရှိတယ်ပေါ့နော်ဒါပေမဲ့ ဒီဝန်ရင်းပေးတဲ့အရာတွေဒီအရာတွေအကုန်လုံးကသူတို့တွေအတွက်အကောင်းဆုံးဖြစ်ဖို့အတွက်ပဲကျွန်တော်တွေရစဉ်းစားပြီးလုပ်တဲ့အခါလုပ်တဲ့အတွက်ကြောင့်သူတို့စမတ်ထိုးပြီးတဲ့အခါကျတော့သူတို့တွေအရန်ကြောက်ကြတယ်။ဘာကျွန်တော်ဆိုတော့နောက်ဆုံးတစ် chance နောက်ဆုံးချန်းစတစ်ခုပဲကျွန်တော်တွေနော်တကယ်လို့မှသူတို့ရူးထပ်ပြီးတော့ဖြတ်တယ်ဆိုလို့ရှိရင်အိမ်ပြန်ရမှာငယ်ဆိုရောဆိုတည်တဲ့အခါကျတော့လေ ကျွန်တော်တို့အနေနဲ့လည်းဘသူမှပေါ့နော်နောက်ထပ်လမ်းလမ်းထိုးမဲ့လူတွေမရှိအောင်လက်မှတ်ထိုးပြီးတဲ့လူတွေလည်းမပြောင်းရအောင်ဆိုပြီးတော့သူတို့လည်းအကြီးကျယ်ဆုတောင်းကြတယ်။နောက်ပြီးတော့ဟာရအဲ့တကြောင်ဂျေဇုတင်စကားထပ်ပြီးတော့ပြောပြောပြောမယ်ဆိုလို့ရှိရင်လာကြတဲ့ကျွန်တော်တို့ staff တွေရဲ့ပြီးရင်ကောင်းဆောင်တွေရဲ့အချိန်ပေးကြတဲ့သူတွေအားလုံးကိုလည်းဂျေဇုတင်နေဆိုတာကိုလည်းကျွန်တော်အနေနဲ့အနေငယ်ပြောချင်တယ်။အကျယ်ချုပ်အနေနဲ့ဂျေဇုတင်စကားကိုတော့ဆရာကနေပဲပြောမှာဖြစ်ပါလိမ့်။ဂျေဇုတင်ပါလိမ့်။